ပြောင်မြောက်တဲ့လက်စရီနဲ့မမ်းမြို့ကုံဆောင်မဲ့ညကြည်စံသာအာရှနဂါပြည်သူများများတီဂျီရဲ့စစ်ပြိုင်ပွဲရဲ့မာတိုင်းရောက်တွဲဆိုင်ဖြစ်အပြာကောင်းအရှင်းနိုင်ကစားမဲ့ကစားသမားကတော့ညကြည်စံယူရိုလက်ဝေးကလပ်ရဲ့ကစားသမားတစ်ဦးဖြစ်တဲ့အာရှနဂါပဲဖြစ်ပါတယ်ညအသက်18နှစ်အရွယ်သာရှိသေးပြီးတော့အဲ့ငါးပြီငါးလက်မှာအမြင်ရှိပြီးရှင်းနေကစားထားခဲ့တဲ့ပြိုင်ပွဲဒီမှာတော့22ပွဲနိုင်2ပွဲရှုံးနေထားခဲ့ပြီးတော့15ပွဲတည်ရလက်ထွက်ပေါ်ထားခဲ့တဲ့ကစားသမားတစ်ဦးပဲဖြစ်ပါတယ်ခင်ဗျသူ့အနေနဲ့အောင်မြင်မှုတွေကိုလည်းရရှိအောင်စွမ်းဆောင်ထားခဲ့ပြီးပြင်းပြင်းနဲ့အောင်းနဲ့ကချင်ပြင်းနဲ့အကောင်းဆုံးကစားသမားစုကိုရရှိထားခဲ့တဲ့ကစားသမားလေးတူပဲဖြစ်ပါတယ်အသက်အရွယ်ငယ်ရွယ်သေးတွေနဲ့လည်းပညာပိုင်းဆိုင်ရာမှာမသေးတဲ့အာရှနဂါဒီနေ့မှာတော့သူ့အနေနဲ့အကြီးစိတ်ကိုအကြီးမပြေပွဲစနေနဲ့တော့ပါနေရှိတဲ့ကစားသမားပဲဖြစ်ပါတယ်ညာGive it all that I got. Take a quick glance at the watch. Checking the time on the clock. Get up and start taking my shot. I give it, I give it, I give it, I give it. Look in my eyes. You see the passion inside. Can't be denied. I got a lot on the line. Fish with a different approach. Only spend time in the boat. I'm out here doing the most. Give me the net with the rope. Move the work and I'm out of here. Murder the tune, it's a body here. Reviving the beat, then it's right back to sleep. And I use a technique that ain't got me here. Yeah, move the work and I'm out of here. Murder the tune, it's a body here. Reviving the beat, then it's right back to sleep. And I use a technique that ain't got me here. Whoa. I give it all that I got. I'm 10 feet ahead and you catch me in something you'll never do. I turn around and I level. I don't have my name. I don't have my name.မြန်ကလေးကစေုံကုန်ထိန်စောပါ Yo. Hey Won't things for sure you gonna recognize me when I'm walking through ဒီနေ့မှာအရင်ကရှင်းပြမယ်ကစားသမားကတော့မြန်ကလေးပြည်နယ်မြေစေုံကကစားသမားတူဖြစ်တဲ့အသက်25နှစ်ရွယ်စောပါဟိန်းနဲ့ဖြစ်ပါတယ်ခင်ဗျာ Come in the car အချက်အားဖြင့်ခင်ဗျားတို့အချင်းချင်းပြီးဒီနေ့ကစားထားခဲ့တဲ့ပွဲတင်25ပွဲမှာ10ပွဲနိုင်ရရှိတာ5ပွဲရှုံးနေထားပြီးတော့10ပွဲဒီရတဲ့ထုတ်ပေါ်ထားခဲ့တဲ့ကစားသမားတူတွေဖြစ်ပါတယ်အသက်အရွယ်ပိုင်းဆိုင်ရာမှာ25နှစ်ရွယ်ရှိပြီးတော့အကောင်းဆုံးအသက်အရွယ်အကောင်းဆုံးပွဲတွေ့ကြုံနဲ့တော့ပါဒီနေ့မှာအသက်18နှစ်အရွယ်သာရှိသေးတဲ့အာရှနဂါနဲ့အချင်းနိုင်သွားမှာပဲဖြစ်ပါတယ်ဒီပွဲတင်ကတော့63.5 ကီလိုဂရမ်မှာချင်းနိုင်သွားမှာဖြစ်ပြီးသောမေဒိုနမနေနာမာဒီခတိပွဲလို့သောဘဟိနဲ့အာရှနဂါတို့ချင်းနိုင်တော့မှာဖြစ်ပါလေ I'm in my bag like loose change Self-proclaimed hero like Bruce Wayne Out of sight even if you bought new frames All this talk about weight but got no gains How you gonna do a sight with no aim? Marathon longevity is my lane I get dark like under the duvet I'm dope bro with a weak link like I broke chain Self-ignorer when I was poorer My struggle gave me a god flood of the Torah I didn't stop me pleasuring somebody's daughter My cup running forward to the spins of the saucer Could be true to offer My battle plans rather terroristic torture These hands can bend water Boom boom exploring like Avatar Core ဝဲစင်ကားဖြင့်ဆလက်ရှင်မန်ကစားမဲ့တွဲဆိုင်ကတော့ဝေဒဝေဒံ3မိနစ်ထုံ2မိနစ်နာ5ကြီးအမှတ်ပေးပွဲဖြစ်ပါတယ်။အပြာတောင်းကရှင်မန်ကစားမဲ့လက်ဝဲကြောင့်ကတော့22ပွဲနိုင်15ဝဲတေးကစားထားပြီး2ပွဲသာရှုံးထားတယ်။အာရှနဂါ။အနည်းတောင်းကရှင်မန်ကစားမဲ့လက်ဝဲကြောင့်ကတော့စေဝဲနိုင်စေဝဲတည်ကြထားပြီးငါဝဲရှုံထားတယ်စောပါဟေးဒီဝဲကိုကြိုးဝိုင်းနိုင်ပြီဥပမာလေးကတောင်းယူဆောင်ရပေးသွားမှာဖြစ်ပါတယ
มาให้ลูกชมเลยวันนี้น้องเป็นเต็มมาบีมาเป็นชมเลยเอาไปน้องกูดูกูเดี๋ยวไปน้องเรย์น้องนบีน้องแคนาดาสู้อยู่ว่าเราจะเบรย์ได้ไหมเนี่ยสบายเฮเน่อาชาในการุ่ยตัวเป็นอาชีพเชื่อมบุกมาทำบอลด้วยชีสาดีบารีเด็กลีဒီလေးမေးဆေးကိုကလကစောပါဟင်းနဲ့ညတီတန်ဒီကနဝေကလကအာရှနဂါရူရဲ့ရှိမဲ့ဘူဟာဒီမောင်တူကပွဲတွေးကြပိုင်းဆိုင်ရာမှာလဲသိပြီးတော့မတိမကြီးအခြေအနေမှာရှိပြီးတော့အရင်ပေါင်းအပြင်လဲစောပါဟင်းက9ဘီ9လက်မှာနဲ့အာရှနဂါ9ဘီ9လက်မှာရှိပြီးတော့သိပြီးတော့အဘွားထားလာတဲ့အခြေအနေမျိုးဖြစ်ပါတယ်ဒီတွေ့ရတဲ့အချိန်မှာအာရှနဂါဘက်ကိုဘယ်လိုလဲစတဲ့ချက်နဲ့ပြရားပေးဖို့ပြင်နေတာတော့စောပါဟင်းရဲ့နင်းကြီးတစ်ချက်ကလည်းအာရှနဂါရဲ့အဝင်ကိုအကောင်းဆုံးဖတ်ကြထားပါတယ်ဆိုပါရင်အာရှနဂါတို့ရဲ့နှုတ်ကြအသက်ရွယ်မှာနေငယ်ကွာဟိုက်လို့ဆိုနိုင်ပြီမဲ့လေအာရှနဂါအနေနဲ့အသက်18နှစ်အရွယ်မှာတကယ်ကိုများပြားလာတဲ့ပွဲကြီးကြုံရှိနေမှုပါလေဒီနေ့မှာဆိုပါရင်အတွက်ကတော့ရန်ကုန်ကိုရှော့တွက်လို့မရတဲ့အခြေအနေမှာရှိနေတာပဲဖြစ်ပါတယ်ရန်ပေါင်းအားဖြင့်လည်းသိပ်မကွာတဲ့ဆိုပါရင်အာရှနဂါတို့ရဲ့ပထမအကြည့်ရှင်းပြိုင်မှုမှာဒီမောင်တို့လက်ရှိချိန်ကြီးကတော့အကျဉ်းဝင်တင်ထွက်ပုံစံမျိုးတွေရှင်းပြိုင်ရင်းမရှိသေးပဲသတိကြီးကြီးနဲ့အမှားကြီးရှိအောင်ဒီမှာတော့အာရှနဂါရဲ့ဖြည်းဖြည်းနှီးကြည့်တခုကတော့စောပါရဲ့ရေကျသွားခဲ့တာဖြစ်ပါတယ်ဗျအာရှနဂါရဲ့မထင်မထင်သလိုနှီးကြည့်တစ်ချက်ကတော့ပြန်ဘက်ကိုတော်တော်လေးပြာဖေးပြီးတော့အကျိုးသက်ရောက်မှုတော့ကြီးမားတယ်ဗျအဆန္ဒကထိုးပြင်းနေတဲ့နောက်ထပ်ညာလက်တီတစ်ချက်အဆန္ဒကဒီမှာအញ្ញအဝင်ရောနေတဲ့ပုံစံမျိုးနောက်ထပ်နေကျင်တစ်ချက်ကိုဒီမှာရဲ့မျက်နှာထက်ထက်ကိုပဲအဆန္ဒကရဲ့နေကျင်တရားတော်လေးကြီးရောက်ကြည့်တာပါလေဗျလဲလို့မရဘူးလဲလို့မရဘူးဟောယောဟာမေအာရှနဂါနေငယ်နေကြသွားကြတာဖြစ်ပါလေ ဒီမောင်တို့ရဲ့ရှင်းမဲ့မှုကပထမအချီနောက်ဆုံးစက္ကန့်30အပိုင်း6တော့ရောက်ရှိလို့လာခဲ့ရွယ်ဖြစ်ပါတယ်တက်လုံးချွေပြီးကစားနေတဲ့ဒီမောင်တို့ရဲ့ရှင်းမဲ့မှုကတော့ပထမတွဲဆိုင်နေရာတော့ပါအချီမှာပြန်စလိုက်မရှိသေးပဲရေဘက်အမောက်ဆောင်တလုံးချွေကြတဲ့ကစားဟန်နေတဲ့သောပါနေတဲ့အာရှနဂါလို့ရှင်းမဲ့ဖို့တော့ညီညွေးနေရတာပဲဖြစ်ပါလေဗျ။ Yep! ဒီမောင်တို့ရဲ့ပထမအချီရှင်းပြန်မှုတော့လက်ရှိအချိန်မှာဒီလိုလိုသွားကြည့်ရွေးဖြစ်ပါတယ်။၃နှစ်ကျော်၁၀မိနစ်နာ၅အချီဒီရှင်းမဲ့ကစားမဲ့ကံွယ်တခုဖြစ်တာကြောင့်လည်းပထမအကြိမ်တွင်ပါအတင်းဝင်ပြင်ထွက်ပုံစံမျိုးနဲ့သောဝဟင်ရောအာရှနဂါပါပြန်ပြင်းရှိပဲတင်ပတ်အမောက်ဆောင်သက်လုံးကြီးကစားဟန်နေတဲ့ဒီမောင်ကြီးရဲ့ရှင်ပြန်မှုကပထမအကြိမ်ပြီးဆုံးပြီးဒုတိယအကြိမ်တော့ကျွန်တော်တို့ဆက်လက်ဆောင်ကြည့်သွားရတော့မှာပဲဖြစ်ပါတယ်ခင
second off, second off of the rim, please. Second off. Yeah, man. Tell me. You got you, man. No? You got you, man. Hobby, la. Okay. Let me. Round two. So, I'm going to ask you to do the action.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  เราจะชี้ชี้ไปหมดมายอฟรีตะนี่มีด้วยจริงๆอ่ะเปลี่ยนแล้วชิมใหญ่ก็ซ้าหันนี่ก็มีด้วยอย่างเราต้องชี้อ่ะเหมือนเนี่ยอาจารย์นะครับเป็นแล้วมีด้วยลงนี่เนี่ยเราจะพยายามไปหมดเลยป่ะยับโซเมจิเมโตเราจะนี้จะเช็ด เดี๋ยวคุณจะต้องได้นะครับเนี่ยแล้วที่จะเช็ดช่วยเราแกบิโออาชาตะกาเปเบกูพยายามไปจริงๆอ่ะบ่สวัสดีครับขอโทษเปียชาครับพี่โอจะไปเยี่ยมพยายามไปหมดอยู่ไม่ใช่ทีเดียวถ้าท้าในระหว่างนี้นาทีนั้นอยู่ว่าเราไปกําลังอาชาตะกาเนี่ยครับตัวเอกสารผมอ่ะผมบอกพี่โอไฟเตอร์ซะซะเนี่ยเปเบกูแล้วพยายามไปจริงๆอ่ะมีด้วยอะไรครับสมาชิกอ่ะปุ๊บจะใจไป ชาติกาเราจะไปเล่นกันเช่นเราจะไปเล่นกันเช่นเราจะไปเล่นกันเช่นสบายดีนี่แค่ที่เราจะเล่นกันซ้อนเดียวบ่พี่สบายนี่เนี่ยเดี๋ยวแบบต้องการมาจะเอาใจอยู่ไหนมาตานี่เอซูอีเมลีเดี๋ยวแบบก็แต่เซชันนี้จะชีดีพี่โอเวรุ่ยจุ่มไม้ใส่ยามาตัวนี้ก้อนมุ่งเนี่ยเวรุ่ยจุ่มไม้ใส่ยาชีด้าเลยอาชาติกาเราสบายอยู่ก้อนมุ่งกับปุ่นเนี่ยเช่นกันซ้อนนี่ก็จะไปเพียบไปได้ไม่กี่กันเจริญเลยอาจจะ ขนาดสูงสูงไปขนาดก็ต้องมาเราเลยมีด้วยนี่อะไรไปเพียบไปเลยยังที่มันดูยังชิบแย่มือเลยอ่ะใส่ทูบแย่ทูบใส่แคบแย่แคบดีเนี่ยเว้ยรู้สึกว่าชีกันจะดูต้องมีอะไรกระซ้าต้องมีอะไรบีบี ชาเกียร์เราไปเพียบมาแต่ถ้าสุดท้ายจะให้ที่ไหนก็ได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 
We'll be right back.
second all, second all, the rim please, second all. Don't you come in, no? Don't you come in, no? Okay. Round three. So I can ask you, Nagaru, you have to come out here. So I look like a kid, boy. No, no, no. ဒီလိုနေပြောင်းပြီးပြီးတော့အကြောင်းချိုးသွားနေတာပါနောက်ဆုံးကမဟုတ်စောက်ပြီးတော့ဒီကနာဘာကစားနေနေပဲကစားပါကဘုံဘုံပြီးတော့သူချက်ပြင်းပြရရှိမလဲလို့စောက်ကြည့်ရမှာခင်ဗျနောက်ဆုံးလက်တင်တစ်ချက်အရင်ချက်တကားပဲကျွေးဝိုင်းတော့ပါစောပါဟိုကပ်ပြီးတော့ရှင်းပြကြည့်နေတာပါပြန်ဟုတ်မယ်ထုတ်ကပ်ပေါ်ရဲ့အတွက်ကျွေးဝိုင်းနေပြန်ကပ်ပါပါလေ ကျက်ရရောပြပဲစောပိုင်းအကောင်းဆုံးသောရောက်ရှိနေပြစိုက်တဲ့နေနဲ့ပဲအာရှနကာထူးချက်တွေရောတော့ပြပဲစောပိုင်းအကောင်းဆုံးသောရှောင်းပင်းထားပါတယ်စောပိုင်းနေနဲ့ရောအင်းငယ်ခါကျက်ပြက်လာခဲ့ပြီအာရှနကာတော့ပြည့်ပုံစံတိုင်းနဲ့ပြပဲကစားတော့အကောင်းဆုံးသောပြပြီးနေတိုက်ခွင့်ဆုံးပြပဲစောပိုင်းရောရှင်းကစားထားခဲ့တာဖြစ်ပါတယ်စောပိုင်းနေနဲ့အင်းငယ်ကစားချပြီးအာရှနကာတော့ပြည့်စိတ်တဲ့ပုံစံတွေက
ပြန်မဲ့ကိုပြရပြထိုးချက်တွေအောက်ပါလို့ဆိုရင်ထက်မှပြီးတော့လဲကြခဲ့တာပါပဲပြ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 
အချမ်းနဲ့ပါနေငယ်အသာပြည့်ရရှိရဲ့ကစားဟန်နေနဲ့ဝယ်ဦးဆောင်ကစားထားခဲ့ပြီနဲ့ဒီပေါင်းတို့ရဲ့အချိန်ကမှလက်ရှိချိန်ကြီးလေကစားရရှိရဲ့ကစားမှာကိုကိုကကြွေးရတဲ့တော့မရှိသေးတာပဲဖြစ်ပါတယ်။ဒါမဲ့အချိန်မှလည်းဒီပေါင်းတို့ရဲ့ရှင်းမဲ့ကဘာလို့ရလက်တွေထွက်ပေါ်လာမလဲ။အလဲတို့နဲ့အနိုင်ရရှိမဲ့ကစားသမားထွက်ပေါ်လာမှာလားအမပီးစနစ်နဲ့အနိုင်ရရှိမဲ့ကစားသမားကိုဆုံးဖြတ်သွားမှာလားဆိုတာကျွန်တော်တို့ဒီလက်စောင့်ကြည့်သွားရမှာပဲဖြစ်ပါတယ်ဗျ။
second out second out rim please second out လေးကြီးလွတ်ပြီနော်လေးကြီးလွတ်ပြီနော်လေးကြီးလွတ်ပြီနော်တည်ထားမယ် round 4ဆိုပါရင်အာရှတကားရဲ့စုတော့အချိန်တော့ရှင်းမယ်မို့အခုပဲစနေပါပြီဗျာအာရှတကားရဲ့နောက်ထပ်နေ့ချစ်တစ်ချက်ဆိုပါရင်လည်းနေ့ချစ်လေးတွေတော့ပြန်တောင်းဖို့ကြိုးစားနေကြပါဘူးဒီမနူဟာပြည့်တဲ့အကြိုက်ရှင်းရပွဲချင်းအချိန်ဒီမှာရှင်းပြန်ခဲ့ပြီပဲလေသူတို့ဒီနေ့အပိုင်းခိုင်းမှာတော့ဆိုင်တဲ့ပြိုင်တဲ့နေရာထပ်ပေါက်ပတ်ဆောင်တဲ့အခြေအနေတွေကိုလည်းဘွေးချင်းကြာမိနေတဲ့ပုံစံမျိုးတွေတော့ဒီကောင်ကြီးကဖြစ်ပေါ်တယ်အစနကားရဲ့ဒီဘက်ချက်အတုံးကိုကျိုးနိုင်နေတယ်ဒီကောင်ကတော့မပတ်ဘူးကြာအစနကားရဲ့အချင်းချင်းတို့အပြင်းကန်ချက်တွေအမြင့်တားကြီးတွေကသိုးပိုင်းအတွက်ကတော့အခက်တွေ့စေပြီးဒီမှာလေအရှာတကားရဲ့အတိတ်သားကြီးတွေကဒီမှာတော့တော်တော်ကြီးဟုတ်ဆရာကဆီရဲ့ဆီရဲ့ညိုရီအတွေ့ထားတာဖြစ်ပါတယ်အသက်ရိုင်းတိုင်းဆိုင်ရမှာအရှာတကားနေရတဲ့ဒီနေရာဒီနေရာပဲပွဲတွေမှာဆိုင်ရမှာသောပါနဲ့ကောင်းမွန်တဲ့ကောင်းမွန်တဲ့ပွဲတွေမှာဆိုင်ရမှာအရှာတကားဒီနေရာကြောင့်သောပါနဲ့တို့ဒီနေ့မှာကောင်းမွန်တဲ့ပုံစံနဲ့ရှင်းနေထားတယ်လို့ပြောရမှာဖြစ်ပါတယ်အဝံပွဲတွေမှာလက်တီတွဲလို့ဒီကအာရှနကားတော့သူရဲ့အားတန်တဲ့ဘေးကြီးအပြီးကန်ချက်တွေကိုစက်စစ်အသုံးပြုလာတော့ဆိုပြီးနေလို့ရတာပဲဖြစ်ပါဦးဒီမှာလေဘယ်ပဲရဲ့ဒီကန်ချက်တွေနဲ့အာရှနကားဒီတိုက်ချက်မောင်းတိုက်ချက်တွေနဲ့ရတော့ပြာပြေးနေခဲ့တာပဲဖြစ်ပါတယ်ဒီမဲဟုတ်ဦးတော့လေဘောင်းဘီကသာသမားလေးဖြစ်လို့တစ်ဖက်နဲ့တစ်ဖက်ပွဲဖြစ်ပြီးတော့လဲလို့နဲ့တိုင်ပွဲရဖို့တော့ကတော့အနေနဲ့ခေးနေတဲ့ပုံစံမျိုးပဲဖြစ်တယ်ဗျ။ Yeah! ဒီမဲ့တော့ဆောပါနေရတော့အဆန္ဒကားရဲ့ဒီပနဲ့တတိချိုးချက်တွေကိုဘာမလို့ရှောင်ပိထားနေတာတို့ကဒီရေကောင်ဆောင်ကအပိုင်းချောက်ရောက်နေပါပြီ။ဒါပေမဲ့ချိုးချက်ကိုရှောင်ပြီးတော့အဆန္ဒကားနောက်ဆက်ပြီးသွားပြီ။ဒါဒီတစ်ချက်ဆောပါဟဲ့ခဏရက်ကိုလဲကြသွားနေတော့ပါဒီနေ့ရှင်ပြိုင်နေနေပဲဒီမှာလည်းအရှာနဂါရူရဲ့ဆိုရာချီပြီးဆုံးခဲ့ပြီးနောက်ပိုင်းမှာတော့ဒီမော်နိုးရဲ့ရှင်မြန်မှုကနောက်ဆုံးအချီတီပြိတ္တိဒီကုန်ရေကအပဲ့မှုကိုဖြည်းဖြည်းသွားတော့မှလည်းတေချာသွားပြီလေဖြစ်ပါတယ်ခင
second out, second out, the rim please, second out. Aji tu beno, nada orang lumiau, nado nada orang lumiau, no. Okay, no nasa. Round five. Soba hine asha nakaru ye no so chi, si bai mu sa di ma bi tu ya. Di ma nu ye dua tay ga, dua ye di gu ye gan, aku cok bi yo si bai jauh mele. เป็นตัวที่อาจารย์เรียนทุกจุดที่จะเรียนรู้ส่วนที่อายุนี่เดียวด้วยรู้ตัวเองชีวิตผู้เรียนเองอาเมียจีเรียนรู้ที่นี่กันแล้วเราต้องชิมบะเป็นกระทะมันก็จะตายในยานเด็กผู้ก็พอสอนตัวมันเองทั้งหมดทั้งปีเดียร์นี้สุดยอดเช่นนี้ในยานเล่ช่วงเวลากูจะได้กูเว้ยสุดยอดตัวมันเราสู้กันเราดีดีชิ้นอ่ะสุดยอดแบบพี่บอลเลยเนี่ย อาชาหน้ากาตัวใหญ่เด่นเองเองน่าจะชาตาเลยแล้วก็ให้กูเพื่อตาทางเด็กที่มาเลยอาชาหน้ากาตัวใหญ่ใกล้กว่าสูงเองตัวใหญ่หัวดอกยิ่งใส่เสื้อในนี้ก็รับที่บอลจ้าเลยแล้วก็ที่ก็ดีตัวใหญ่ดูดูใจเฉลียวเราไม่เฉลียวปะที่จะรอต้องที่ไหนเนี่ยอาชาหน้ากาที่มาเลยเพื่อที่จะเจอผู้หัวดอกตัวใหญ่เนี่ยเราไม่ได้มาที่ไหนอ๋อเสียงใหญ่ข้างในเก็บอย่างเนี้ย ชิมแอมมี่เนี่ยเราบาดเจ็บยังไงจริงๆเนี่ยเว้ยเว้ยเราตัวใหญ่ที่จะทำอะไรไม่ได้เลยนะเพื่อนยังที่เราจะดีเนี่ยอาจารย์ก็ตัวใหญ่ก็แต่ยังไงเราเอาอยู่ดีจริงๆเนี่ยมาจากหน้าตัวจ้าบุจูน่ามาสบายจู่ว่า ไม่ทันอยู่หรอกมาเปลี่ยนมาเล่นหน่อยเราที่เราไปที่ยานี่เราแค่ยิงโยชิเงี้ยจะเช็คเอาไว้มาอาชาตะกาเป็นผู้ช่วยทำมาแค่เบียวไปทุ่งที่นี่เป็นผู้ช่วยอยู่บ้างบางทีเชียงแก้วว่าถ้าพิสมินเนี่ยนายจงกูสุขเชียบูทางนี้ว่าที่โซลินยาละเกี่ยวกับสุวามาไปเที่ยวมาเลย ตอนนี้เชียงแก้วว่าเอาโซ่ชี้เองเอาโซ่สแกนต้องเสียไปเจ้าเราเราเก่งแบบเทียบบอลเลยข้ามไปแล้วเจ้าโซ่ใบนี่อาชาตะการุณอุลีนายาชี้เองสามต่อตีดังเย่ตีสุดในเบย์ตีโซ่ต้องเทียบไว้อารมณ์แบบเทียบบอลเลยมาลงเพียงกระซ้าไม่พิจารณาเนี่ยโดยเนี่ยไม่เด็ดกระซ้าให้ในกูอาชาตะการุณโซ่ใบหินมาอย่าตัดท่านในกูเลยสู้ไปเทียบบอลเลย ทีมเอ๋โอ้ยเดี๋ยวยิงสูงยิงเนี่ยเว้ยโซบะฮีเนี่ยอาชาหน้าการุเย่ชิมยังผัวอาจีปีส่งลูกตัวเกย์แบบเพี้ยบไปเลยอาจีปีส่งเนี่ยเชิงที่เลยที่มองสูงยิ่งชิมยังผัวโชว์ไหนมาโบเรตว่าทับปีใครดูจีดีส่งเพี้ยนเนี่ยใครอยากชิมเนี่ยกระซ้าลงมาส่งเพี้ยนใครดูการออกมาแบบเพี้ยบไปเลย อาจีบีส่งเนี่ยเฉยดีโชว์ไหนมาบอกเลยด้วยอามาบีได้ต้องยังส่งเพียงนี้อันไหนโชว์กูจริงอย่าบีต่อมาเพียบอะไรอามาบีได้ต้องสโลว์อันไหนบีทาริกซาดมาอ่ะรออามีอาจารย์มาอาชาเด็กอ่ะที่ได้ที่ได้รู้ว่าเพียงแค่ซาดมาอู่ตาดีอยากเชี่ยวกระซ้าในเกเรอาชาเด็กอ่ะแล้วบีได้ยิ่งต้องสโลว์เนี่ยไหนบีไม่เนี่ยบีบุญเนี่ยมาไหนอาชีพซาดมาที่
ဖြစ်ပါတယ်။တက်ရွေးပိုင်းဆိုင်ရာမှာငွေဝင်မှုတွေရှိသေးတယ်။တူရဲ့ဆွဲထုတ်လုပ်ပိုင်းဆိုင်ရာမှာတကယ်လုံးောက်တဲ့ဆွဲထုတ်ကြောင်းကြီးတဲ့အားချက်ကဒီမှာတော့ကိုပါနေတဲ့အမှတ်အထိုင်ရရှိပြီးတော့ဘောင်းမင်းကျန်တဲ့ကောင်းစုတော့မှတ်ချက်ကစတင်တော့ရလည်းဖြစ်ပါတယ်။ဆွဲထုတ်တော့ဟုတ်ကဲ့။ဘုံတို့ဟိုနေတာအားကြီးကျေးဇူးတင်ပါတယ်။ဆိုတော့ဒီကြော်သားရဲ့ဝင်ကြတော့အင်္ဂါဝရပါဖြစ်ပါလား။Plasma Digilite.